iPhone Safari by one of the chaff only manet to Hanedu, Bacon Browser, Badalumio, the Chrome over Paralysia, Tatalis, one of Kuro, Chrome Biabimono, the Bay Brother Pier Bom Soma, address Palisia, address Palima, Baby Game Yama, Top Comono, WW Doc has Yamlo, one of Baby Game Yama Doc on so Yabido and Shalay Yabiona. ก็ถ้าซะงี้ตนเราที่เว็บไซต์ถ่ายออกไปบ่เนาะเว็บไซต์ถ่ายออกไปซะงี้จังผมมั่นใจมั้ยที่ တခြားအိုက်တန်းစာကြည့်မယ်ဆိုရင်အနေအထားလေးပဲပြန်နေပြီးတော့ကိုကြည့်ခြင်းနဲ့အားလေးယူလို့ရရပါတော့ဒါမှမဟုတ်အားလုံးပြန်ကြည့်မယ်ဆိုရင်အော်ပြန်နေလိုက်ပါတော့ဒီမှာဆိုရင်ဒီအခုဆိုရင်ဒီအားဆိုရင်တောင်းတထောင်ပေါ့နော်တခါတည်းအဲ့ဒါလုပ်လို့ရတယ်အားကြတော့သူအထဲမှာယူချက်စရာမရှိလို့တခါတည်းတက်ပြီးတော့ထည့်လို့ရအောင်မှာစိုက်လို့ရအောင်လို့ပေါ့နော်ယူချက်စရာမရှိလို့တော့ဒီမှာထည့်လိုက်မယ်ပေါ့
တွေဖတ်လို့ရမယ်အောက်ဆုံးမှာကိုကဖတ်ပြီးတော့ကြိုက်တဲ့မှာတော့မယ်ဆိုရင် quantity မှာတခုပေါ့နော်လုတ်ပြီးမှအဲ့ဒါတူ cash လုတ်ပြီးလိုက်ပါအဲ့ပြီးပြီဆိုရင်ကိုကဒီတခုပြီးပြီဆိုတော့နောက်ပြန်ထွက်မယ်ပေါ့နော်ဘတ်လုတ်ပြီးလိုက်ပေးလိုက်ပါနော်အဲ့ဒီနေရာမှာဝိုင်းလဲတာလေးကတစ်ခါလေးကြာရင်လိုက်မကောင်းရင်လည်းဝိုင်းလေးလဲနေတတ်တယ်တစ်ခါလေးကြာရင်လည်း VPN တွေပါရခံထားမျိုးရှိခဲ့ရင်လည်းနည်းနည်းကြာနေတတ်တာရှိရပါတော့ဒီဟာ VPN မလိုတဲ့အတွက် VPN ပိတ်ပြီးတော့အသုံးပြုနိုင်ပါတယ်အဲ VPN ပိတ်ပြီးအသုံးပြုလိုက်ပို့ကောင်းတယ်ပေါ့နော်မဟုတ်ဘူးအဲ့လိုပဲ VPN လည်းပိတ်ထားတဲ့ line ကောင်းတာနဲ့လဲနေရဆိုရင် page ကို reflect လုပ်ကြည့်ပေးပါအဲ့တော့အခုဆိုရင်ဒီဘက်ပြီးမှာ body ပေါ့နော် body letter လေးဆိုရင်သူကဟို detail ပေါ့နော်ကြည့်မှရမယ်ဘာဖြစ်လို့ဆိုအောင်ကြည့်ချက်စီအရှိအတက်ထဲကိုဝင်လိုက်ပါဝင်ပြီးဆိုရင်ကျွန်တော်ဒီမှာအယောင်ပစ္စည်းအကြောင်းလေးပုံလေးနဲ့ကြည့်လို့ရမယ်ပစ္စည်းအကြောင်းဖတ်လို့ရမယ်ပေါ့နော်ပြီးရင်ဟောက်မှာအယောင်ရွေးချက်လို့ရမယ်အယောင်ရွေးချက်ပြီးပြီဆိုရင်ကိုယ်ကကြိုက်တဲ့ဒလုံးမှယူမယ်ဆိုရင် quantity မှာတစ်ခုလောက်ပြီးတော့ထည့်လိုက်ပါပြီးရင်နောက်ပြန်ထွက်ပါကိုယ်ကတကယ်လို့ပေါ့နော်ကိုယ်ကနာမည်လေးနဲ့ရှာခြင်းနဲ့ဆိုရင်ဒီပေါ်သွားမှန်ဘလူးပုံလေးကိုနှိပ်ပြီးရင် search box မှာထားပါတော့ဥပမာပေါ့နော်ပစ္စည်းဆိုပြီးရိုက်လိုက်မယ်ဒါဆိုရင်ပစ္စည်းနဲ့ဆိုင်တဲ့ပစ္စည်းလေးထွက်လိုက်ပါတော့ဒါကြတော့ကိုရှာတဲ့စာရိုက်တဲ့ပုံမူတည်ပြီးတော့ကျွန်တော်တို့ထည့်ထားတဲ့စာသားပါရင်ထွက်လာမယ်ပေါ့နော်အဲ့တော့ကြတော့ဒီလိုမျိုးလေးလဲရှာကြည့်လို့ရပါတယ်ဟိုဒီမှာဆိုရင်ကျွန်တော် notebook လေးကြည့်မယ်ပေါ့နော် notebook မှာဆိုရင်တုံ့ပြန်တိုင်းမဲ့ site တွေပါရှိမယ်ပေါ့နော်160မဲ့0မဲ့ black 140မဲ့ dream black ကိုမှတ်ခြင်းနဲ့ဟာလေးကိုထည့်မယ်ပြီးရင်လက်ကင်ပေါ့မှာဝယ်ယူခြင်းနဲ့ဆိုရင်လက်ကင်မှာထည့်လို့ရပါတော့ပုံမှန်အဖြစ်ကလက်ကင်စီကတစ်ခုချင်းဆိုရင်9500ရောက်ပါတယ်ဒါပေမဲ့ဒီအခု notebook နဲ့တစ်ခါရဲ့တွဲဝင်မယ်ဆိုရင်4500နဲ့ရပါမယ်ပြောကြတော့ notebook ကောင်းမှတစ်ခါရလို့ချင်းတစ်ခါရထည့်ပြီးတော့ဝယ်လို့ရပါတယ်အဲ notebook ကောင်းကတော့ဒီမှာကတော့ dream black ဆိုလဲတစ်ခုပဲရမယ် seven black ထပ်တို့ချင်းလည်းတစ်ခုရမယ်ပေါ့နော်အဲတစ်ခုစီထပ်တို့လို့ရမယ်မဟုတ်ဘူး dream black ကိုပဲ၃လေးခုလိုချင်တာမလို့ဆိုရင်တော့ဒီ notebook ကောင်းဒီတက်ရောင်းနေထည့်ကိုဝင်ပြီးတော့အဲ့မှာဒီ notebook ကောင်းမှလိုရဲ့အပေါ်မှာ quantity ကိုကိုစိတ်ကြိုက်တို့ရောမှလို့ရရပေါ့နော်အခုတော့ဒါ notebook နဲ့လက်ကင်လေးပဲရင်ထည့်ပြီးထည့်ပြပေးမယ်ပေါ့နော်ဒါထည့်ပြပေးလိုက်မယ်ဒါဆိုရင်ထည့်ပြပြီပေါ့နော်အဲဆိုအပေါ်မှာညာဘက်အပေါ်တောင်လုံးမှာအိတ်ပုံလေးရှိရဲအဲအိတ်ပုံလေးကိုနှိပ်လိုက်ပါအော်ဒီမှာဆိုရင်လက်တွဲကျိုးကနှစ်ခုဖြစ်နေကိုကတစ်ခုပဲမှတ်နေတယ်ဆိုရင်ပြန်လျှော့လို့ရတယ်အဲ့တော့ဒါဒီအကုန်လုံးထည့်ပြပြီဆိုရင်အမှ check out ကိုပစ္စည်းလက်မှတ်ပြီးတော့လျှော့လဲလုပ်ပြီဆိုရင် check out လုပ်လို့ရရပေါ့နော်ပြီးရင် delivery ကိုရွှေ့ချက်ပေးပါပြီးရင်ကျွန်တော်ဒီနေရာမှာဖုန်းနံပါတ်ပေါ့နော်ကိုဖုန်းနံပါတ်ကိုရိုက်ထည့်ပေးပါပြီးရင် card OTP ကိုနှိပ် OTP နံပါတ်ကြားရလေးခဏစောင့်ပေးပေါ့နော်ဟော OTP code message ဝင်လာပြီပေါ့နော်PN5 find OTP နှိပ်ပြီးလိုက်အဲဆိုရင် login ဖြစ်သွားပြီပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့လိပ်စာထည့်ရမယ်ပေါ့နော်ပုံမှန်တိုင်းမဲ့အိမ်နံပါတ်ပေါ့နော်တကယ်လို့အိမ်ရောက်ဖို့ဆိုရင်မလို့အိမ်ရောက်ဖို့နေမှာမယ်ဆိုအိမ်နံပါတ်ပြီးရင်လမ်းနံပါတ်မြို့နဲ့မြို့ပေါ့နော်ဒါလေးတွေရေးပေးပါပြီးရင်ဒီမှာတိုင်းဒေသကြီးရေးပေးပါပေါ့နော်ဟိုမှာရန်ကုန်ဆိုရင်ရန်ကုန်ရေးလိုက်ပြီးဆိုရင်ကိုမြို့နယ်လေးရေးပေးပါပေါ့နော်ကိုအပဲမြို့နယ်လေးပေါ့အဲကိုမြို့နယ်လေးရေးပေးလိုက်အော်ကျွန်တော်ဒီနေရာမှာဆိုရင်ကျွန်တော်တို့ကတော့ဒီမှာရန်ကုန်မြို့သား325တင်းနဲ့ကြံမျိုးတွေကတော့ငွေတော့ချုပ်လွှဲပေးရပါတော့အဲ့တော့
ဒီကြာချင်းကို5 to 10 day လို့ရေးပေးထားပါတယ်ဘာပြောဆိုတမျိုးနဲ့တမျိုးကြာတာမတူကြာချင်းကကွာတဲ့အတွက်ဒါအကြံဉာဏ်ရေးပေးထားပါတော့နော်ရန်ကုန်မြို့တွင်းဆိုရင်တော့မှဒီနေ့ delivery အဒီနေ့ order တင်နေဆိုရင်မနေ့ဖြန် delivery အပ်တယ် app ရနဲ့နေ့ရက်တွင်းဆိုရင်ပုံမှန်ရောက်တယ်ပေါ့နော်အကြံဉာဏ်မှာပြီးနောက်ထပ်3ရက်အတွင်းလာပို့မယ်ပေါ့နော်တကယ်လို့အကြောင်းမျိုးမျိုးကြောင့် delivery ဘက်က error တက်တာပဲဖြစ်ဖြစ်ပို့စရာရန်များပြီးတော့ channel ဖြစ်နေလို့ဖြစ်ဖြစ်မရောက်တာမျိုးဆိုရင်တော့9ရက်လောက်ထိရောက်ကြတော့တယ်ပေါ့နော်တာမန်အဖြစ်တော့ပုံမှန်အဖြစ်တော့ order မှာဒီနေ့ order မှာရင်နောက်ထပ်3ရက်အတွင်းလာပို့တယ်ပေါ့နော်နဲ့ channel မျိုးတွေကတော့မမှန်လေးလို့မျိုးဆိုရင်ကျွန်တော်ရန်ကုန်ပို့ရဲဆိုရင်ဒီနေ့ order တင်တယ်နောက်နေ့ delivery အပ်တယ်အပ်ပြီးရင်နောက်ထပ်3ရက်လောက်အတွင်း3ရက်4ရက်အတွင်းကိုရောက်တယ်ပေါ့နော်အများဆုံး5ရက်ပေါ့နော်အဲဒါမျိုးပေါ့တချို့ဝေးတဲ့မျိုးနဲ့ဆို9ရက်ကြာရှိရဲအဲလိုမျိုးလေးရောရှိရဲပေါ့နော်အဲကာကိန်းနဲ့ကတော့တခါလေးနည်းနည်းလေးပို့တော့မြန်တတ်တယ်ပေါ့နော်ဒါပေမဲ့တိတ်တော့အရင်မကွာတော့တရက်2ရက်လောက်ပဲကွာမယ်ကာကိန်းနဲ့လေးပေါ့နော်အဲ့တော့အခုဒီမှာဆိုရင်ဒါရန်ကုန်မြို့တွင်းနေနဲ့ပဲပြပေးမယ်ပေါ့နော်အဲ့တော့နေဆက်နေလိုက်ပါကျွန်တော်ဒီနေရာမှာရန်ကုန်မြို့တွင်းဖြစ်တဲ့အတွက်ငွေအိမ်ရငွေချေး cash on delivery ရတယ်တကယ်လို့မဟုတ်ဘူးကိုကရန်ကုန်မြို့တွင်းမှာငွေချိုးလွှဲခြင်းနေဆိုရင်လည်းကိုလွှဲခြင်းနေအကောင့်ပေါ့နော်ကမ္ဘောဇာလာ KB လာရွှေ့ချက်ပေးပေါ့နော်အော်တကယ်လို့တခြားမျိုးอ่ะဆိုရင်တော့မဖြစ်မနေအိမ်ရောက်ဖို့ပဲဖြစ်ဖြစ်ကာကိတ်ချပဲဖြစ်ဖြစ်ငွေချိုးလွှဲပေးရပါတယ်ငွေချိုးမလွှဲမပို့ပါဘူးเนาะဘာဖြစ်လို့ဆိုတော့ဒီပို့လိုက်ပြီးခါမှတို့မျိုးရောက်ခါမှအိမ်ရောက်ဖို့ပဲဖြစ်ဖြစ်ပေါ့เนาะကျွန်တော်ပို့လိုက်တယ်တို့မျိုးထိရောက်သွားရဲ့ရောက်သွားခါမှ Oracle ပစ္စည်းကိုဟိုလက်မခံတာပေါ့เนาะလက်မခံဘူးဖုန်းမကင်တော့ဘူးလည်းလိုမျိုးပေါ့เนาะအမျိုးမျိုးကျွန်တော်လည်းကြုံခဲ့ဘူးတော့လေအဲ့လိုမျိုးဆိုရင်ကျွန်တော်ကဟိုတစ်ချက်ပို့ခါပေါ့เนาะအတော့တချောင်းအပြန်တချောင်းကျွန်တော်နှစ်ခါကုန်နေပြီးကြရင်ကျွန်တော်တို့ဒီပစ္စည်းပေါ့เนาะကျွန်တော်အပို့တချောင်းနဲ့ဆိုရင်ပစ္စည်းက damage ဖြစ်တာမရှိတဲ့လောက်ပဲဟိုပစ္စည်းမပျက်စီးဘူးပေါ့နော်အဲ customer လက်ထဲကိုကောင်းကောင်းမွန်မွန်ရောက်တယ်ဒါပေမဲ့အက်ကနေပြီးတော့ cancel ဖြစ်သွားလို့မရှိဖြစ်ဘူးဆိုရင်ကျွန်တော်ရှိပြန်လာဖို့ကနှစ်ပတ်လောက်ကိုကြာတယ်တစ်ခါလေးတစ်ပတ်တစ်ခါလေးနှစ်ပတ်လောက်ထိကြာတယ်ရောက်လာရင်လည်းပစ္စည်းကအပျက်စီးဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကအများကြီးဆုံးရှုံးရတယ်အားကြောင့်မလို့နောက်ပိုင်းဒီပစ္စည်းကိုငွေကျွှလွှဲမှာပဲပို့ပေးတယ်နေရီကတော့ဟိုကာကိတ်ကတော့ဘယ်လိုပဲဖြစ်ဖြစ်ဒါသိကြတယ်ဟိုဒါကျွန်တော်မှမဟုတ်ဘူးဖြစ်ဖြစ်ငွေကျွှလွှဲမှာပဲပို့တာဆိုတော့တွေ့ထူတာပြောစရာမရှိဘူးနော်အရန်ငွေချေရတော့ကျွန်တော်အနေနဲ့ဒီလိုခက်ခဲလေးရှိလို့မလုပ်ပြီးတော့ပါနော်ရန်ကုန်မြို့တွင်းဆိုရင်ရန်ငွေချေရတယ်တကယ်လို့ဟိုနေကဖြစ်လို့ငွေကျွှလွှဲမှာကြောက်တယ်မမရဲဘူးဆိုရင်ရန်ကုန်တငယ်ချင်းအင်းနေပါလိမ့်ပေါ့နော်ဟိုအရန်ငွေချေနေပို့ပြီးလို့ရပါတယ်နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်ရာဘတ်ဟိုအခုရန်ကုန်မြို့တွင်းဆိုမယ်ငွေချိုးလွှဲခြင်းနေဆိုရင်ကမ္ဘောဇာကြွေလိုက်ပါပြီးရင် next ပေါ့နော်အဲ့တော့ဒီနေရာမှာဆိုရင်ကျွန်တော်ပုံမှန်ကဒီလို default ဆိုမြင်နေရမယ်အနေမှာကိုကမဟုတ်ဘူးနေရမလို့အိမ်ရောက်မဟုတ်ဘူးလိမ့်စာမှာကာကိတ်ကာဟိုဘာနော်ဘယ်မျိုးပေါ့ဆိုပဲရေးထားတယ်ပြီးရင်ဒီမှာကာကိတ်ကနေရွှေပို့မယ်ဆိုရင်ဒီကာကိတ်ရွှေပေးပါပို့ကာကိတ်ခြားကတထောင်ပေါ့နော်ရှိမယ်ပေါ့နော်အဲ့တကယ်လို့မဟုတ်ဘူးကိုကအိမ်ရောက်ပေါ့နော်ရန်ကုန်နေအိမ်ရောက်ဆိုရင်ဒီမှာကုမ္ပဏီ shipping ကုမ္ပဏီမှာ ninja ban လေးကိုရွှေ့ပေးပါအဲ့တော့ကိုအရှိမရွှေ့ချက်ခဲ့တဲ့မြို့နယ်ပေါ်မူတည်ပြီးတော့ပို့ကတခါရေးပေါ်ပါမယ်မြို့နယ်လေးရွှေ့ချက်ပြီးပြီဆိုရင် next ဆက်လုပ်ပေးပါအဲ့တော့နောက်ဆုံး place order နေရာရောက်ပါပြီအဲ့တော့ဒီနေရာမှာကျွန်တော်ရန်ဖန်ရန်ခါပေါ့နော် coupon လေးတွေရှိပါမယ် discount coupon လေးတွေအဲ့ဟိုမှာပေါ့နော်တာချန်လာဆိုတချန်တရင်ကျော်ဆိုတချန်ကျော်ဒါမျိုးပေါ့နော်အဲ့ coupon discount coupon လေးကျွန်တော်လုပ်ပေးပါမယ်ဒီ website ကမှာချင်အဖြစ်ဒီလို discount coupon လေးတွေအသုံးပြုနိုင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်အခုလက်ရှိဆိုရင်ဒီ website make set အနေနဲ့15% off ပေါ့နော်၃000မှပြန်နေ 15% off promotion လေးရှိပါတယ်အဲ့တော့ကြတော့ကျွန်တော်ဒီမှာဆိုရင်အခုကပစ္စည်းပို့ကတသိန်းပေါ့နော်ပို့က3000တသိန်းနဲ့3000အဲ့တော့အနေအမှာ discount coupon code လေးတုံးပါမယ်ပေါ့နော် baby game မြန်မာပေါ့နော်ဒါကအခုတရက်9လကနေပြီးတော့2024ကနေပြီးတော့14ရက်9လ2024အထိဒီ coupon လေးကိုအသုံးပြုနိုင်ပါတယ်3000မှပြန်ပါပဲအသုံးပြုလို့ဒီ coupon ထည့်လို့ရပါမယ်3000မှပြန် coupon အလုံးမလုပ်ပါဘူးပစ္စည်းပို့3000ပြန်လို့လုပ်ပါရနော်အဲ့တော့ဒီမှာထည့်ပြီးပြီဆိုရင် apply link နှိပ်ပေးပါအဲဒါဆိုရင်အခုပစ္စည်းပို့တသိန်းပေါ်မှာ 15% off ဖြစ်တဲ့အတွက်1000ငွေ short ပေးထားပါပြီ။အဲအောင်မှာပို့ကကတည်တံဖြစ်တဲ့အတွက်ပို့ကပြန်ပေါင်းလိုက်ရင်အဲ7000ကျပါပဲပေါ့နော်။ကျွန်တော်ဒီ customer နှုတ်နေမှာကြတော့ဥမာရုံးပိတ်ရမပို့ပါနဲ့ပေါ့နော်။အဲလိုမျိုးပေါ့မပို့ပါနဲ့တော့မဟုတ်ရင်အဲရုံးချင်းပေါ့နော်။ရုံးချင်းဒီတူ925 PM ပေါ့နော်။အတွင်းပေးပို့ပေးပါရမနော်အဲဒါမျိုးလေးမချက်ကြည့်လို့ရတယ်မချက်ကြည့်ပြီဆိုရင် place order နေလိုက်ပါကျွန်တော်ဒီနေရာမှာဆိုရင် cash on delivery နဲ့မှာတယ်လို့ပေါ့နော်ရန်ကုန်မြို့တွင်း cash on delivery နဲ့မှာတယ်လို့အတွက်ဆိုရင်ဒီနေရာမှာပြီးသွားပြီပေါ့နော်အဲကျွန်တော်တို့ဒီငွေလွှဲမဲ့လူအတွက်ဆိုရင်တော့ဒီနေရာမှာငွေလွှဲ slip ထည့်ပေးဖို့လိုပါမယ်ငွေလွှဲ slip မထည့်ပေးဘူးဆိုရင် order confirm မဖြစ်ပါဘူးနော် order မပို့လာပါဘူးနော် confirm မဖြစ်ပါဘူး cancel ဖြစ်သွားမှာပေါ့နော်အဲ့တော့ဒီမှာဆိုရင် account number ကလေးနေရာကိုဖိထားပြီးတော့ copy ကုလို့ရပါတယ်အပြီးပြီဆိုရင်ပုံမှန်တိုင်းမှာကျွန်တော်တို့ban app ထည့်ဖို့တော့ပါ ban application ထည့်ဖို့ပြီးတော့ဝင်ပြီးပုံမှန်တိုင်းငွေလွှဲစရာရှိရလွယ်ပေါ့နော်ကျွန်တော်ဒီမှာ account number နဲ့နာမည်ပေါ့နော်နာမည်လေးနဲ့တိုက်ဆက်လို့ရပါတယ်လွယ်မဲ့လွယ်ကန်ကြီးရဲ့တိုက်ဆက်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ payment slip လေးထည့်ပေးရပါမယ်ဒါဒီထဲ browser ရဲ့ပြန်ဝင်လိုက်ပေါ့နော်ဝင်ပြီးဒီနေရာလေးပြန်ရောက်လာရင်ဒီအခုတော့ပြန်ထွက်လိုက်တယ်ပေါ့နော်ကျွန်တော်တခြား app ထည့်ဝင်လိုက်တယ်ပြီးရင်ဆိုရင်ဒီနေရာလေးကိုပြန်လာပေါ့နော်လာပြီးပြီဆိုရင်ကျွန်တော်ဒီမှာ slip payment slip ထည့်နေရာလေးရှိပေါ့နော်နေရာလေးကိုနှိပ်လိုက်ပါနှိပ်ပြီးပြီဆိုရင် photo library ပေါ့နော်
ဒါမှမဟုတ်လဲ Android ဆိုကရာကြီးတော့တခုခုဖြစ်မယ်ပေါ့နော်ဖိုတိုဝဲတော့ something တခုခုဖြစ်မယ်အနေနဲ့ပြောပါပြီးပြီးဆိုရင်ကျွန်တော်ဒီမှာ ban သွားလဲတယ်ဆိုရင်ဒါမျိုးဒီစကူလေးနဲ့ပေါ့နော်အဲဒါမျိုး paper နဲ့ဖြစ်မယ် paper slip ဖြစ်မယ်မဟုတ်ဘူးကျွန်တော် KB နဲ့လွှဲဆိုရင်ဒါမျိုးလေးဖြစ်မယ် KB နဲ့လွှဲခါကြရင်ဒီလိုမျိုး transition time transition number ပါတယ်ဒီ screenshot ပေါ့နော်အဲဒါလေးထည့်ပြရမှာမယ်ဘာဖြစ်လို့လဲဆိုတော့ဟိုငွေမောင်းတွေ့လို့ရှိရအတွက်ကျွန်တော်တို့ကဒါတိုက်စစ်ဖို့လို့အဲ့လိုပါเนาะအဲ့လိုလေးထည့်ပြပါကျွန်တော်ဘဏ်အကောင့်နဲ့လွှဲရဲဆိုရင်ဒါမျိုးလေးပေါ်ပါမယ်ပေါ့เนาะကိုကအခုသိရင်ဒါကမ္ဘောဇာဘဏ်ကိုယူထားတဲ့အတွက်ဘဏ်အကောင့်နဲ့လွှဲရဲဆိုပြီးတော့ဒါလေးထည့်လိုက်ပါပြီထည့်လိုက်တဲ့ခါကျရင်အဲနည်းနည်းလေး line မို့မူတည်ပြောပေါ့เนาะနည်းနည်းလေးစောင့်ပြရပါတယ် upload လုပ်တဲ့အချိန်လေးနည်းနည်းစောင့်ပြရပါတယ်တကယ်လို့ကွာအခုစောင့်နေရပါတော့ဒါပေမဲ့စောင့်နေတယ်ခဏစောင့်နေတယ်ပေါ့နော်မတက်လာဘူးဆိုရင်နောက်တစ်ခါပြန်လည်းရွေးချက်ပေးပါနောက်တစ်ခါပြန်ပြီး upload ထပ်လုပ်ကြည့်ပေးပါအော်ဒီမှာအဲဆိုရင်ဝင်သွားပါပြီတကယ်လို့တစ်ခါနဲ့မရရင်စောင့်နာလုပ်လေးပေါ့လေပထမတစ်ခါထည့်လိုက်တယ်ဒါမျိုးတက်မတက်လောက်ဆိုနောက်တစ်ခါထည့်ထည့်ပေးပါအဲဆိုအခုဆိုရင်ဒါဝင်သွားပါပြီအဲဆိုဒီမှာ submit နေတဲ့နေရာလေးလည်းလင်းလိုက်ပေါ့နော်အဲဆိုရင်အားလေးနှိပ်လိုက်ပါအဲဒါဆိုရင် order မှာတဲ့အဆင့်ပြီးသွားပါပြီပေါ့နော်အဲဆိုရင်ဟိုကျွန်တော်တို့အကြောင်းမျိုးကြောင့်ပစ္စည်းမရတာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ဒီပစ္စည်းဟိုကျွန်တော်တို့ဟိုဘောနော်ငါပစ္စည်းအယောင်ဘောနော်အကြောင်းမျိုးမျိုးကြောင့်အယောင်မရတာပဲဖြစ်ဖြစ်တော့မဟုတ်ရင်ဟိုကျွန်တော်နှစ်ကိုကတော့ပို့တယ်ဘောနော်ဒီမှာရွေးချယ်လို့ရတယ်ပို့တယ်အင်ရောက်တခြားနေဒီပိုင်းအင်ရောက်ပို့ရဆိုမယ်အကြောင်းမျိုးမျိုးကြောင့်လန်ခီနေထားကြဟိုမပို့တော့လို့ဖြစ်စီဘောနော်အဲကန်ဆယ်ဖြစ်သွားရဆိုရင်ကျွန်တော်တို့ဖုန်းကိုယ်တိုင်းဖုန်းဆက်ပြီးတော့ဟိုမှာငွေကြိုလွှဲထားလို့ဆိုရင်လည်းငွေကြိုလွှဲထားလို့ထိုင်ရအောင်ဘောနော်အဲ refund ငွေပြန်လွှဲပေးဖို့အတွက်ဘောဘဏ်ကောင်လေးတွေပါလေးတွေလန်တောင်းပါမယ်ကျွန်တော် Fiverr တို့ဘာတို့ကနေပြီးတော့လန်ပြီးတော့လည်းပြောပေးပါမယ်ဒီဖုန်းနဲ့ဆက်ပေးပါမယ်ဘောနော်အဲတကယ်လို့မဟုတ်ဘူးကျွန်တော်မျိုးတဲ့သမားတွေကကျွန်တော်ဒီငွေကြိုလွှဲမဟုတ်တဲ့အတွက်ကန်ဆယ်ဖြစ်သွားရဆိုရင်အကြောင်းမျိုးကြောင့်ပစ္စည်းမရှိလို့ကန်ဆယ်ဖြစ်သွားရဆိုရင်တော့ကျွန်တော်ကန်ဆယ်ဖြစ်တဲ့ message လေးရောက်လာပါလိမ့်မယ်ဘောနော်အဲဒီပစ္စည်းအယောင်လေးပါချိန်ဖို့လိုအပ်တဲ့ပစ္စည်းဆိုရင်တော့ကျွန်တော်ဖုန်းဆက်ပြီးတော့အယောင်လေးတေချာပါအောင်လေးရတယ်ပေါ့နော်တမွေပဲပစ္စည်းလေးရောမရတော့ဘူးကျန်တဲ့ပစ္စည်းလေးပဲပို့ပေးရမလားဆိုတာမျိုးလေးပေါ့နော်ကျွန်တော်ဘက်ကနေပြန်လှမ်းပြီးတော့ confirm လုပ်ပေးပါမယ်ပေါ့နော်အဲကျွန်တော်ဒီ order confirm ဖြစ်သွားပြီဆိုရင်လည်းကျွန်တော်တို့ဒီဖုန်းရဲ့ message ထဲမှာဒီ PTA ကနေပြောဝင်လာပါလိမ့်မယ် order လက်ခံရရှိရဆိုတဲ့အကြောင်းပေါ့နော် order ကျွန်တော်တို့ဘက်ကနောက်ဆုံးအားလုံး confirm ဖြစ်သွားပြီဆိုရင်ဒီလိုညဘန်းကနေပြောဟို delivery အခု tracking ပေါ့လေလိုက်လို့ရတဲ့ဒီလို website လေးလင့်လေးပါပို့လာပေးမယ်အဲဟာလေးကိုနှိပ်လိုက်တာ ਨੇ သူရဲ့နေရာရောက်သွားပြီးတော့အဲဒါဆိုရင်ကျွန်တော်စမ်းထားတာပေါ့နော်ဖြတ်သိမ်းထားလို့ပေါ့မဖြတ်သိမ်းထားဆိုရင်ဒီနေရာမှာကျွန်တော်ကြည့်လို့ရမယ်ပေါ့နော်ကိုပစ္စည်းကပို့နေလားပဲရောက်နေလဲစသဖြင့်ပေါ့နော်အကုန်ကြည့်လို့ရပါမယ်အဲဆိုရင်ဟိုဒါ website ကမှအားလေးပြပါပြီပေါ့နော်အားလုံးအဆင်ပြေကြပါစေကျေးဇူးတင်ပါတယ်